တင်လိုချင်တာရှိတယ်ဒါမျိုးဘယ်တော့မှဒီလောက်ထိမလိုချင်ခဲ့ဘူးတင်းရဲ့လက်ကမ်းမှာပဲရှိနေတယ်ဂိုးတိုင်ကတင်ဘောလုံးကန်လိုက်တာကိုစောင့်နေပါတယ်ပန်းနိုင်ကတင့်ကိုစောင့်ကြိုနေတယ်အမတ်ဘီဇယာကတင်းရဲ့အောင်မြင်မှုကိုကြီးညာဖို့အစဉ်သင့်ရှိနေတယ်ဒီအတွက်တင်လက်ကျင့်ခဲ့တာပါဒီအတွက်တင်ဒုက္ခခံပြီးဆွတ်လွတ်ပြီးဆက်ခဲ့တာပါတင်မိတ်ဆွေတွေမှာရှိတဲ့ကောင်းတဲ့အရာတွေကိုတင်မြင်ခဲ့ပါတယ်တင်ကိုယ်တိုင်ရွေးချယ်မှုပြုခဲ့တယ်တင်နှစ်ခုစလုံးကိုမရွေးချယ်နိုင်ပါတင်ဟာပိုခတ်တဲ့လမ်းကိုရွေးခဲ့တယ်ပြီးတော့အချိန်ကြာတဲ့အခါတင်ကအစဉ်သင့်ဖြစ်နေပါပြီဒီထက်ပိုပြီးအစဉ်သင့်ဖြစ်နေစရာမလိုတော့ပါဘူးတင်မှာရှိသမျှအရာအလုံးပြီးခဲ့တယ်နောက်ပြီးတော့လည်းထပ်ပြီးတယ်ဒါကတင်ရဲ့အချိန်ပါတင်တစ်သက်လုံးစောင့်မျှော်ခဲ့ရတဲ့အချိန်ပါပဲဒါပေမဲ့တစ်ခုခုဖြစ်သွားတယ်တစ်ခုခုမှားယွင်းသွားတယ်ရုတ်တရက်ပဲတင်းရဲ့လက်ချမှုအားလုံးဆန္ဒအားလုံးစွတ်တောင်းချက်အားလုံးကမလုံလောက်ခဲ့ဘူးတင်းမလုံလောက်ခဲ့ဘူးပြီးတော့တင်းပတ်ဝန်းကျင်မှာလည်းအနိုင်ရသူတွေအောင်မြင်သူတွေနီးစပ်သူတွေအောင်ပွဲခံရသူတွေတိုးတက်နေတဲ့သူတွေအလုတ်ဖြစ်မြောက်နေတဲ့သူတွေကိုသာယုံကြည်တဲ့ကဘာတစ်ခုရှိနေတယ်ဒါကြောင့်ပဲအခုတင်းအတွက်နေရာမရှိဘူးလို့တင်ခံစားနေရတယ်တင်လုံနိုင်ခဲ့တယ်လို့တင်ထင်ခဲ့တာတကယ်တော့မဟုတ်ဘူးအခုတင်ဘယ်မှာရှိတဲ့နေဆိုတာတော့တင်မသိတော့ပါဘူးဒါပေမဲ့ဒီမှာတင်မသိသေးတာတစ်ခုရှိတယ်ဖျားသခင်ကတင်လုံသမျှကိုမြင်နေတယ်သူကအရှုံးကိုသိတယ်အကြီးကျယ်စိတ်ပြတ်အားငယ်မှုနဲ့ကြုံတွေ့နေရတာကိုလည်းသူသိနေတယ်ဇင်းရဲ့ဒုက္ခခံစားရတာဘယ်လိုလဲဆိုတာသူသိတယ်ဘာလို့လဲဆိုတော့သူကျွန်ုပ်တို့ကိုဆုံးရှုံးခဲ့ဘူးလို့ဖြစ်တယ်အဲ့ဒီမှာဒီမဲ့ဆုံးသက်တင်တာပါဒါပေမဲ့ဖျားသခင်ကအရှုံးမပေးခဲ့ဘူးကျွန်ုပ်တို့ရဲ့ကြရှုံးမှုဆုံးရှုံးမှုဝန်ထုတ်ဝန်ပိုးတွေကိုကိုတော်ကယူဆောင်ပေးခဲ့ပြီးအလဲလဲအနေနဲ့အသက်တာပစ်ပေးခဲ့တယ်ကျွန်ုပ်တို့ရဲ့အားနည်းချက်တွေကိုကျော်လွှားနိုင်တဲ့နည်းလမ်းတစ်ခုကိုလည်းပေးစွမ်းနိုင်ခဲ့ပါတယ်ကိုရောကြောင့်ပဲကျွန်ုပ်တို့ကဆုံးရှုံးမှုတွေရဲ့တန်ဖိုးဖြတ်ခြင်းကိုမခံခဲ့ရပါဘူးဖျားသခင်ကဒါကိုမပြီးဆုံးသေးဘူးလို့ပြောတယ်ဖျားရဲ့အထဲမှာကျွန်တော်တို့ကထာဝရအောင်ပွဲကိုရရှိတယ်